ယေရှုသားခင်ဖြစ်တော်မူ၏ဖျားခင်ရဲ့ယေရှုတော်ဖြစ်တပတ်တာအတွင်းကျွန်တော်ကလေးတွေနဲ့သူအာရပါရအော်လာခဲ့တယ်ညီကိုတွေကတော့ရမ်းမောမယ်လို့ထင်ပါပဲဒါပေမဲ့အချိန်ရတယ်ဆိုရင်တော့လူကြီးတွေအတွက်နောက်အပတ်လည်းကျွန်တော်အော်လို့ရသေးတယ်ယေရှုနာမအဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်တော်တို့ဒီကနေ့ဒီနေရာမှာအားလုံးရောက်လာကြတဲ့ညီကိုအားလုံးဟာဘုရားသခင်အမှုပြုမယ်ဆိုတာကျွန်တော်ဒီကနေ့ယုံကြည်တာဖြစ်တယ်အကြောင်းဒီနေရာမှာကျွန်တော်အနည်းငယ်ကျွန်တော်တိုက်တွန်းချင်တာကတော့ကျွန်တော်တို့ဒီနေရာမှာဟိုးအဝေးကြီးနဲ့ပဲဖြစ်ဒီအင်ရှင်တွေပဲဖြစ်အင်ရှင်တွေဆိုမတမ်းမအပြပန်းခံပြီးတော့ဒီနေရာကိုရောက်ရှိဒီနေရာမှာရှိတဲ့ညီကိုတွေကိုပြုဆောင်ရှောက်တာဖြစ်တယ်။ဒါပေမဲ့ဒီကနေ့ကျွန်တော်တို့ဝိညာဉ်တော်အားဖြင့်ကျွန်တော်တို့ဒီကနေ့ခွန်အားပြန်လဲယူပြီးတော့ဒီကျွန်တော်တို့ပေးဆက်တဲ့အရာအားလုံးကအမတန်မှဖို့တန်တယ်ဆိုတာဒီကနေ့ကျွန်တော်တို့ဝိညာဉ်တော်အားဖြင့်ခံယူမှာဖြစ်တယ်။ဟာလေလုယာ။အဲ့တော့ပထမဦးဆုံးကျွန်တော်ကြံပိုက်ဖတ်မယ်။ယောမဩဝါဒစာခန်းကြီးရှစ်အငယ်29ကိုကျွန်တော်ဖတ်မယ်။အငယ်29ကခွဲကနေကျွန်တော်ဖတ်မယ်ဘုရားသခင်သည်ရှေးမစွာကတည်တော်မူသောသူတို့ကိုသားတော်ဤပုံတရာနှင့်တညီတီးဖြစ်စေခြင်းဟာရှေးမစွာကခွဲခတ်မှတ်တော်မူ၏နောက်ကြမ်းပိုက်ဖတ်မယ်ယောမဩဝါဒစာခန်းကြီး7အငယ်2ကိုကျွန်တော်ဖတ်မယ်တင်တို့ဒီဤခက်ကာလာဤပုံတရံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနိတ္တဖွယ်သောအရာစုံလင်သောအရာတည်ဟုသောဘုရားခင်လိုတော်ရှိသောအရာသည်အဘေအရာဖြစ်ဒီကိုတည်နိုင်မိအကြောင်းစိတ်နှလုံးကိုအတိပြင်ဆင်၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလောနှုတ်ကပတ်တော်ကောင်းကြီးပေးတဲ့ဘုရားခင်နာမတာဝေပုံကြီးပါစေကျေးဇူးတော်ချီးမွမ်းရအောင်ရှင်ဖျားဒီနေရာမှာတာကိုပို့ဆောင်ရက်စတေဒီနဲ့လာတဲ့ညီကိုများနဲ့ဒီအင်ရှင်ဖြစ်တဲ့ညီကိုများနဲ့အတူကိုတော်နဲ့တလုံးတဝဖြစ်စေပြီးတော့ကောင်းကြီးပေးပြီးသားဖြစ်တဲ့အတွက်ကျေးဇူးတင်တယ်ဒီနေ့စာတမန်ရဲ့နောက်ဆက်ပျက်စီးခြင်းအားလုံးကိုယေရှုနာမအဖြစ်ချီးနှောင်ပါတယ်အစာမအဆုံးတိုင်လမ်းပြပို့ဆောင်မယ့်ကြောင်းသခင်ယေရှုနာမဖြစ်ယေရှုတော်ချီးမွမ်းပါ၏အာမင်ဒီကနေ့ကျွန်တော်ခေါင်းစဉ်အနေနဲ့ပြောချင်တာကတော့ပုံတရံပြောင်းလဲခြင်းဆိုတာကိုကျွန်တော်ခေါင်းစဉ်နဲ့ပေးချင်ပါတယ်ကျွန်တော်တို့ယေရှုတော်အားဖြင့်ယေရှုခရစ်တော်ရဲ့အသွေးတော်ကိုအတန်ရှင်းဆုံးဌာနတည်ဟူသောအဖခမဲတော်စီမှာယူသွားတဲ့အချိန်မှာသူ့ရဲ့အသွေးတော်ကိုပြတယ်အဲ့ဒီအသွေးတော်ကိုပြတဲ့အချိန်မှာဘုရားသခင်နဲ့အဲ့ဒီအသွေးတော်ကိုမြင်တဲ့အချိန်မှာသူ့စိတ်နှလုံးပြောင်းလဲပြီးတော့လူသားအားလုံးရဲ့အဖြစ်ကိုခွင့်လွှတ်ပြီးလို့ဘုရားသခင်ကကျင့်ကြတာကိုကျွန်တော်တို့ကြားတာဖြစ်တယ်အဲ့လိုကြားတဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့အထဲမှာတစ်စိတ်ထပ်ပြီးတော့ကျွန်တော်တို့အသက်ရှင်သောလူဖြစ်လာတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီလောကမှာအသက်ရှင်တဲ့အချိန်မှာပုံတရံကျွန်တော်တို့ကဘုရားသခင်ကပြောင်းလဲပြီမဲ့ကျွန်တော်တို့ကပုံတရံမပြောင်းလဲဘူးအရင်တော့ကအတိုင်းပဲကျွန်တော်တို့ကအသက်ရှင်နေကြသေးတယ်ကျွန်တော်ကိုဟာကိုတော့ပြောင်းလဲဖို့မသိသူများကိုတော့အမတန်မှပြောင်းလဲစေချင်တယ်ထိုနည်းသူဆိုပဲမိသားစုထဲမှာယောက်ျားကမိန်းမကိုအမတန်မှပုံတရံပြောင်းလဲစေချင်တယ်မိန်းမကလည်းယောက်ျားကိုပြောင်းလဲစေချင်တယ်မိဘတွေကလည်းသားသမီးကိုပြောင်းလဲစေချင်တယ်ကိုပုံတရံပြောင်းလဲမယ်ဆိုတော့သူမတတိမရဘူးထိုနည်း၎င်းပဲအသင်းတော်ထဲမှာတင်းအုပ်တွေကတင်းထောက်ဒီကိုပြောင်းလဲစေချင်တယ်တင်းထောက်တွေကလည်းတင်းအုပ်ဒီကိုပြောင်းလဲစေချင်တယ်
ဒါထဲမဟုတ်ဘူးတန်ရှင်းသူတွေကလည်းဒီလိုဒီကိုပေါင်းပြောင်းလဲစေခြင်းတယ်အားလုံးသူများကိုပဲပြောင်းလဲစေခြင်းကြတယ်ဒီကနေ့ကိုဟာကိုပုံတရာပြောင်းလဲဖို့ဖျားချလို့ရှိတာဖြစ်တယ်ကျွန်တော်သူများကိုတော့တာပြောင်းလဲရှင်ချစ်ဆိုပြီးတော့ကျွန်တော်တို့ဒီအနေခဏမျက်စောင်းထိုးပြီးတော့ကျွန်တော်တို့ကြည်တတ်ယောမဩဝါဒစာခန်းကြီး7နှစ်အငယ်နှစ်ကိုကျွန်တော်တို့ဖတ်တဲ့ချိန်မှာဒီတို့ဒီဤခက်ကာလာဤပုံတရာကိုမဆောင်ကြနဲ့လို့ပြောတယ်အတိတ်ပြုပြင်ပြီးတော့ပုံတရာပြောင်းလဲကြလို့ပြောတယ်အဲ့ဒါလူသားညီကိုအားလုံးပုံတရာပြောင်းလဲဖို့ဖျားချလို့ရှိတာဖြစ်တယ်အဲ့တော့ကျွန်တော်တို့ယောမဩဝါဒစာခန်းကြီး10ကိုကျွန်တော်တို့ကြည့်တဲ့ချိန်မှာအငယ်29မှာကျွန်တော်တို့ခုနဖတ်တဲ့ချိန်မှာကျွန်တော်ဖျားခင်ဒီရှေးမစွာကတည်တော်မူသောသူတို့ကိုတားတော်ဤပုံတရာနဲ့တင်ညီတီးဖြစ်စေခြင်းဟာရှေးမစွာကခွဲခတ်မှတ်တာတော်မူ၏လို့ပြောတယ်ကဘာဦးကြခန်းကြီး1အငယ်26ကိုကျွန်တော်တို့ကြည့်တဲ့ချိန်မှာဖျားခင်နာမိမိပုံတရာနဲ့လူကိုဖန်ဆင်းတယ်လို့ကျွန်တော်တို့တွေ့ရတယ်အဲ့ဒီဘုရားသခင်ဖန်ဆင်းတဲ့ဘုရားသခင်ပုံတရာနဲ့ဖန်ဆင်းတဲ့အဲ့ဒီလူကိုကိုလိုသဲခန်းကြီး1အငယ်15မှာကြည့်တဲ့ချိန်မှာမျက်မြင်မရတော့ဘုရားသခင်ထူတာတော်ဒီမျက်မြင်မရတော့ဘုရားသခင်ပုံတရာဖြစ်တယ်လို့ပြောတယ်ဟာလေလုယာအဲ့ဒီသားတော်ကယေရှုခရစ်တော်ဖြစ်တယ်အဲ့ဒီယေရှုခရစ်တော်အရာခတ်တင်ရဲ့ဥခေါင်းဖြစ်တယ်အဲ့ဒီသားတော်ရဲ့ပုံအခုယောမအထဲမှာအဲ့ဒီသားတော်ရဲ့ပုံတရံဖြစ်ညီတဲ့ညူတီဖြစ်အောင်ဘုရားသခင်ကရှိမစွာကဂျိုတင်ခွေခံထားတယ်လို့ကျွန်တော်တွေ့ရတယ်အဲ့ဒီသားတော်ဤပုံတရံကိုဒီကနေ့ကျွန်တော်ပြောရမှာဖြစ်တယ်အဲ့ဒီသားတော်ရဲ့ပုံတရာဘာလဲဆိုတာဒီကနေ့ကျွန်တော်တို့ဝင်ခါမှာဖြစ်တယ်အဲ့တော့ကျွန်တော်တို့နှုတ်ကပတ်တော်ကိုကြည့်တဲ့ချိန်မှာအခုနကျွန်တော်တို့ပြောသလိုဘုရားယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်ကျွန်တော်တို့အားလုံးဟာဘုရားသခင်နဲ့ခွင့်လွတ်တယ်ကျွန်တော်တို့မပြောင်းလဲပဲနဲ့ဘုရားသခင်ပြောင်းလဲတယ်အဲ့ဒါဟိုကျွန်တော်တို့တည်တဲ့ချိန်မှာကျွန်တော်တို့ဘုရားသခင်ကိုချီးမွမ်းကြတယ်ဘုရားသခင်ကိုကိုးကွယ်ကြတယ်ဒါပေမဲ့ကျွန်တော်တို့အသက်ရှင်တဲ့ချိန်မှာလောကမှာအတင်းတော်ထဲမှာအသက်ရှင်တဲ့ချိန်မှာဘလို့အသက်ရှင်ကြတယ်လဲဆိုရင်တော့ကျွန်တော်တို့ရဲ့ပုံတရာဘာနဲ့တူတယ်လဲဆိုရင်တော့အမတန်မှရိုင်းဆိုင်တဲ့ပုဂ္ဂိုလ်လုံးဝလူတွေကြည့်လို့မရအောင်ကျွန်တော်တို့အဖြစ်နေတယ်မနေ့ကညီကိုဟန်တာရတက်တီခံတယ်လို့ပေါ့အမတန်မှကြမ်းတမ်းတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်အဲ့ဒါဘယ်မှာဖြစ်တယ်လဲဆိုရင်တော့ကျွန်တော်အတင်းတော်ထဲမှာတူဦးနဲ့တူဦးမနာလို့ကြတယ်တူဦးနဲ့တူဦးရညိုဖွေးကြတယ်တူနဲ့တူစမ်းချင်ကြတယ်ဒီအရာအလုံးဟာကျွန်တော်တို့ရဲ့ပုံတရာဖြစ်တယ်ဒါပေမဲ့ဘုရားသခင်အဲ့ဒီပုံတရာကိုမလို့ချင်ဘူးတော့ကျွန်တော်တို့ကကြတော့အဲ့ဒါအဆိုးဆုံးကဘာလဲဆိုရင်တော့ကျွန်တော်တို့အာရပါရဒီမတရားဟောတယ်ကျွန်တော်တို့အာရပါရအထူငွေပေးတယ်ကျွန်တော်တို့အာရပါရတခြင်းတွေဆိုကြတယ်ဒါမဲ့ညီကိုတွေကိုတော့မချစ်နိုင်ဘူးကျွန်တော်တို့ကကြတော့မကောင်းတဲ့ဟာကြတော့လုံးတာမုံပြီးတော့မန်ဘူးဆိုတော့ကျွန်တော်တို့တီးပြီးမဲ့ကျွန်တော်တို့ဝိညာဉ်တော်ကမူးဆောင်ပဲနဲ့ကျွန်တော်တို့က
တရားဟောကြတယ်ဝိညာဉ်တော်ကကျွန်တော်တို့ကိုမူးဆောင်ပဲနဲ့ကျွန်တော်တို့ကအထူးငွေပေးကြတယ်သူများကိုကူညီကြတယ်အဲ့ဒါနဲ့ဒီနဲ့ပြီးတော့တိုက်ရှင်းတော်ဝိညာဉ်တော်ကိုအခွင့်ပေးကြဘူးဒီအားလုံးကတိကောခန်းကြီးတုံးအငယ်30နဲ့73ထိဖတ်ကြည့်တဲ့အချိန်မှာမီးနဲ့အကုန်လုံးစစ်မဲ့လို့ဘုရားခင်ကပြောတယ်ကျွန်တော်တို့ကတော့ဒီအရာနဲ့အမတန်မှကြည်နေကြတယ်တချင်းဆိုနိုင်တဲ့ဟာကိုကြည်နေကြတယ်ကျွန်တော်တို့ဆူတောင်းနိုင်တဲ့ဟာကိုကြည်နေကြတယ်တရားဟောတဲ့ဟာကိုကျွန်တော်ကြည်နေကြတယ်ယောမအခန်းကြီးရှိတဲ့ငယ်ရှိတဲ့မှာဇာတိစိတ်ဒီဘုရားခင်စံချစ်ဖြစ်တယ်လို့ပြောတယ်ကျွန်တော်တို့ကကြတော့မကောင်းတဲ့ဟာကိုတော့မကြိုက်တော့ဘူးလေကောင်းတဲ့ဟာကိုတော့ကောင်းတယ်ချင်ပြီးတော့ကျွန်တော်တို့ကလုပ်တယ်ကျွန်တော်တို့ချင်းနံပါတ်34မှာဆိုသလိုဇာတိအဇာတိပဲလို့ပြောတယ်ဘယ်လောက်ပဲလို့ဘယ်လောက်ပဲကျွန်တော်တို့အကျိုးစားစားတနေ့ကျရင်မီးနဲ့ချုပ်ခံရမယ်ဟေဒီအဝါဒစာထဲမှာဖျားသခင်ဒီလောင်တော်မီဖြစ်တယ်လို့ပြောတယ်အကြောင်းညီကိုတွေတက်တာတီမှာဒီကနေ့ပုံတရံပြောင်းလဲဖို့ဖျားခင်လို့ရှိတာဖြစ်တယ်ကျွန်တော်တို့ကအခုနပြောသလိုအကောင်းတွေကိုပဲအဆိုးတွေကိုတော့မကြိုက်တော့ဘူးဒီမှာကျွန်တော်တို့ကအကောင်းတွေကိုကျွန်တော်တို့ကဘုရားခင်လိုအပ်ဘုရားခင်ကနိတ္တတဲ့ဆိုပြီးတော့ကျွန်တော်တို့ကအမျိုးမျိုးကျွန်တော်တို့လုပ်ကြတယ်ဇာတိအဇာတိပဲဖြစ်မယ်အရာအဲ့ဒီအားလုံးကတနေ့ကျရင်တော့မိတဲ့ချိန်မှာအကုန်လုံးပြာချသွားမယ်အကြောင်းတခင်ယေရှုကကျွန်တော်တို့ဘာလို့ပေးတယ်လဲဆိုရင်တော့ယောဟန်အခန်းကြီး7အငယ်32ကိုကြည့်တဲ့ချိန်မှာလူသားအားလုံးကိုငါထံမှာငါဆွဲယူမိလို့ပြောတယ်အပြစ်သားအားလုံးကိုယေရှုအယူတယ်အဲ့ဒီယေရှုကိုလက်ဝါးကားတိုင်မှာတွားတယ်လက်ဝါးကားတိုင်မှာတင်ချင်းခံရတယ်ဒီကောခန်းကြီး15ငယ်45မှာဆိုရင်တော့ပထမအာဒမ်ဒီဗမာလူကြတော့အသက်ရှင်တော်တတ်တော်လို့ပြောတယ်ဒါမဲ့တကယ်တော့အသက်ရှင်တော်ဝိညာဉ်ဖြစ်တယ်လို့ပြောတယ်အဲ့ဒါကျွန်တော်တို့ဘုရားခင်ဝိညာဉ်မဟုတ်ပဲနဲ့ကဘာဦးချန်ခန်းကြီးနီးအငယ်ကိုနီးရဘုရားခင်ကဇီဝအသက်ကိုပေးပြီးတော့အသက်ရှင်တဲ့လူရဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်ကိုပထမအာဒမ်လို့ပြောတယ်အခုနပြောတဲ့လူသားအားလုံးကိုငါထံသို့ယူသွားပြီလို့ပြောတဲ့ဟာကနောက်ဆုံးအာဒမ်ဖြစ်တယ်အဲ့ဒါကျွန်တော်မတမ်းမှခံစားတဲ့အရာတစ်ခုကကျွန်တော်တို့ကတော့တခြားတဲ့နှိုင်းရှာမရှိလို့ကိုယ့်ဟာကိုယ်ပဲကျွန်တော်နှိုင်းတယ်ကျွန်တော်ကမိဘတစ်ပါးမွေးဖွားလာတယ်မွေးဖွားလာတဲ့ချိန်မှာမတမ်းမှအသားဖြူလေးနဲ့ဖွေးလေးဝဝအတုတ်လေးနဲ့ဆိုတော့မိဘတွေကအမတမ်းမှချစ်တယ်ဒီချာလီကျူဆိုင်တယ်အမြဲတမ်းအစာတွေကျွေးတယ်အမြဲတမ်းကျွန်တော်ကိုပန်းပိုးကူညီမဆားတယ်နည်းနည်းတနေ့ပြီးတနေ့သူတို့စောင်းချောက်ချင်းအဖြစ်ကျွန်တော်တို့ကြီးလာတယ်နဲ့ကျွန်တော်ကြီးလာတော့အရွယ်ရောက်လာပြီးဆယ်နှစ်လောက်ရှိပြီကိုဟိုအကိုနည်းနည်းတွားနိုင်ပြီပြေးနိုင်ပြီအချိန်မှာကျွန်တော်ကစကားနားမထောင်ဘူးစကားနားမထောင်တော့ကိုကြိုက်တယ်လို့နေတယ်ကိုကြိုက်တယ်လို့နေတဲ့အချိန်မှာမိဘကအမြဲတမ်းခွင့်လွတ်တယ်ပြီးတော့အဲ့ဒီမိဘကနည်းနည်းကျွန်တော်ကိုပြူစုခြေထောက်တွေဆေးပေးရင်လဲမချင်တဲ့လို့အဖေအမေကိုထိုးရင်လဲအဖေမေကဘာမှမတုံ့ပြန်ဘူးဒါအရွယ်မရောက်သေးလို့ဖြစ်တယ်
အဲ့ဒါနဲ့တဖြည်းဖြည်းနဲ့ကျွန်တော်ကြီးပြင်းလာတယ်အသက်16နှစ်လောက်ရောက်တဲ့အချိန်ကျတော့ကျွန်တော်အရက်တွေတောက်လာနိုင်တယ်ဈေးလေးတွေတောက်လာနိုင်တယ်မတန်းမိုက်လာပြီအင်ကန်ချိန်လည်းမတီးတော့ဘူးကိုကြိုက်တဲ့ဒီလိုနေကိုကြိုက်တဲ့ချိန်မှာစားကိုကြိုက်တဲ့ချိန်မှာသွားတဲ့ချိန်မှာကျွန်တော်မိဘနှစ်ပါးကအမတန်းမစိတ်ဆိုးတယ်ဒီအိမ်မှာမနေနဲ့တော့ဖတ်သွားတော့ကျွန်တော်ကိုအမြဲတမ်းမောင်းထုတ်တယ်ကျွန်တော်လည်းအမတန်းမခံပြီးတော့မလေးရှားသွားမယ်ဆိုပြီးတော့အချင်းချင်းကြိုးစားတယ်လက်ထဲမှာတော့ပတ်စံမရှိဘူးဒါပေမဲ့ဒီနေ့ကျတော့ကျွန်တော်မလေးရှားသွားတယ်မင်းတို့ငါ့ကိုမောင်းထုတ်တယ်ဆိုပြီးတော့ကျွန်တော်မိဘတွေကိုချင်းတယ်ဒါပေမဲ့ကျွန်တော်အခုဒီအရွယ်ရောက်လာတဲ့ချိန်မှာကျွန်တော်နားလေသဘောပေါက်သွားတယ်ကျွန်တော်ဘာကိုဆိုလိုချင်တယ်လဲဆိုရင်တော့ကျွန်တော်အရွယ်မရောက်သေးတဲ့ချိန်မှာကျွန်တော်ဘာပဲလို့ကျွန်တော်မိဘကခွန်လွတ်တယ်ကျွန်တော်ကြီးလာတဲ့အချိန်မှာကျွန်တော်မိုက်မဲမှုတွေဖျားသခင်ကိုပို့ကျွန်တော်မိဘတွေကိုပို့ပြီးတော့စိတ်နာစေတာကိုကျွန်တော်မသိဘူးထိုနည်းကောင်းပဲဒီမှာရှိတဲ့ညီကိုတွေအားလုံးကငယ်အဲ့ဒီဝိညာဉ်ရေးရမှာအသက်ငယ်တဲ့လူတွေကိုကျတော့ဘုရားဟိုမှာအပြစ်မရှိတဲ့အပြစ်သားတွေကိုပဲဘုရားခင်ကသူတို့ပေါ်မှာအပြစ်တင်နေဆိုပြီးတော့မချင်နဲ့အသက်ကြီးတဲ့လူတွေကိုပဲအသက်ကြီးတဲ့လူတွေကပဲဘုရားခင်ကိုပူနာကြီးစေတယ်ကျွန်တော်ကမိဘနှစ်ပါးကိုနာကြီးစေတယ်လို့ကိုကြိုက်တယ်လို့နေဒုက္ခပတ်တော်အတိုင်းအသက်မရှိကိုလိုချင်တယ်လို့နေဒီຢာတွေကဘုရားခင်ကိုအမတန်မှစိတ်နာစေတယ်ဆိုတာညီကိုတွေတတိယမိလားမသိဘူးအတန်တာရင်ချက်တဲ့လူတွေစကားနာမထောင်တဲ့လူတွေအဖျားခင်ကိုပို့ပြီးတော့စိတ်နာစေတယ်ဆိုတာညီကိုတွေသဘောပေါက်ဖို့ဖြစ်တယ်။ဘာဖြစ်လို့အဲ့လိုဖြစ်သွားတယ်လဲဆိုတော့ကျွန်တော်တို့ကခုနပြောသလိုမကောင်းတဲ့ဖက်မှာကြတော့ကျွန်တော်တို့ကမကောင်းဘူးဆိုတာသိတယ်လေအခုဇာတိနဲ့ကျွန်တော်တို့ကလုံတဲ့ဟူသမျှကျွန်တော်တို့ကတီးဖျားခင်လို့ချင်တယ်လို့ကျွန်တော်တို့ကချင်တာနှုတ်ကပတ်တော်ထဲမှာပြောတဲ့အချိန်မှာဇာတိပဲလို့ပြောတယ်အဲ့ဒီအရာဒီအားလုံးကိုကျွန်တော်တို့ဘယ်လိုဘုရားလုံနိုင်မလဲဆိုတာကိုဒီပြန်ကြည့်ရအောင်ဒီယောမဩဝါဒခန်းကြီး6ကိုကျွန်တော်တို့ကြည့်တဲ့အချိန်မှာအရင်တော့ကကျွန်တော်သဘောပေါက်တဲ့ဟာနဲ့ရှင်းလင်းပို့ပြီးတော့နားလေတဲ့ဟာကိုကျွန်တော်အနည်းငယ်တက်ခံချင်ယောမဩဝါဒခန်းကြီး6အငယ်3ကနဲ့ခွင်တစ်ချီကိုကျွန်တော်တို့ဖတ်ကြည့်တဲ့ချိန်မှာယေရှုကလူသားအလုံးကိုယူပြီးတော့နောက်ဆုံးအာဒါမနဲ့လက်ဝါးကားတိုင်မှာတီးတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့လိုလက်ဝါးကားတိုင်မှာတီးပြီးတော့တင်းချိုင်းမှာမြုပ်နှံတယ်ဆိုတာကိုကျွန်တော်တို့အမြဲတမ်းချာတီးပြရပြီဖြစ်တယ်ဒါပေမဲ့နှုတ်ပတ်တော်ထဲမှာတီးချကြည့်တဲ့ချိန်မှာလူသားအလုံးကယေရှုအထင်း၌ဘက်တီဇန်ကိုခံခိုင်းတယ်လို့နှုတ်ပတ်တော်ထဲမှာတွေ့ရတယ်အဲ့လိုဘက်တီဇန်ခံပြီးမှလက်ဝါးကားတိုင်မှာဘုရားခင်ကတတ်တယ်လို့ကျမ်းစာမှာအတိလင်းရေးထားတယ်တချို့ညီကိုတွေကကြတော့ဘက်တီဇန်ခံပြီးမှကိုယ့်အကူကိုတီအောင်ကြိုးစားတယ်လို့ရှိတယ်နှုတ်ကပတ်တော်ထဲမှာတော့ပထမအဦးဆုံးဘက်တီဇန်ခံပြီးတော့မလက်ဝါးကားတိုင်မှာတီတာကိုတွေ့ရတယ်ကျွန်တော်တို့ကဒီမှာဘက်တီဇန်ခံမှတီမယ်ဆိုတာနှုတ်ကပတ်တော်ထဲမှာမရှိဘူးအဲ့လိုလက်ဝါးကားတွေမှာတီးပြီးတော့တင်းချိုင်းကိုရောက်တဲ့အချိန်မှာအဲ့ဒီလူသားကဘာမှရှိတဲ့အဖြစ်သားအားလုံးကဂျန်ရစ်ပြီးတော့သုံးရက်မြောက်သောနေ့မှာယေရှုခရစ်တော်ရှင်ပြန်ထမြောက်တာကိုကျွန်တော်တို့နှုတ်ပတ်တော်ထဲမှာတွေ့ရတယ်ကျွန်တော်တို့လွယ်လွယ်နဲ့ပြောမှဆိုတော့ယေရှုခရစ်တော်တည်တဲ့အချိန်မှာငါလည်းတည်တယ်ငါလည်းရှင်ပြန်ထမြောက်တယ်လို့ပြောတယ်
Eddie Lu Hongo, the Rechim of Jan Matano, Yesu Christ the party Betano, hallelujah. Railway Lina General, T light, tar light, Matado. Eddie Piashim Piantano, the Yesu Christ, the Lewaka, and the Piantano, the Yesu Christ, a park made or lay out of him time. Eddie Tiny Hago, Tanshindo, Whitney on it, Sinte Pido. Yongji Duria tema teshin hallelujah. Eri teshin da lurigo. Yoma ora tiko kanji seni ange setoma. Good tema baptism jan kan lo piarkina piode. Eri lo atejare hago kalati ora sa kanji ni ange na se tema ro. Ngadi thod kinetu le waga dai ma atu TV nga khu te shin ne ya ga khrit do phit de lo pyo de hallelujah era lo chno ro shin shin lin lin to ba pa pho phit eri lu ta a long ko te khain lai lu ta a long ko tha myaw khain lai lu ta a long te de a long ma tha myaw bu Yesu be tha myaw de eri Yesu tha myaw de win yin ko aku但是到温人呢，新的来了ผิด。第个看只生啊嘅生啊，天嘛煮的全嘛。နောက်ဆုံးအာရမ်ဒီအတက်ပေးတော့တိုက်ဝိညာဉ်ဖြစ်တယ်လို့ပြောတယ်။ဒီ個看只東ငယ်6ထဲ7ထဲမှာကျွန်တော်တို့ကြီးတဲ့ချိန်မှာဖျားသခင်နဲ့တိုင်ရှင်တော်ဝိညာဉ်တော်တဲ့လူရဲ့ဝိညာဉ်ကိုအတူပေါင်းတဲ့ချိန်မှာဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်ကတိုင်ရှင်တော်ဝိညာဉ်တော်လို့ခေါ်တယ်အဲ့ဒီတိုင်ရှင်တော်ဝိညာဉ်တော်ကဒီကျွန်တော်တို့အထဲမှာအသက်ရှင်ပြီးတော့ကျွန်တော်တို့ကိုအားလုံး control လုပ်ချင်တာဖြစ်တယ်ဝိညာဉ်တော်ဖြစ်တယ်ကျွန်တော်တေးချာလေးလာကြည့်တဲ့ချိန်မှာအဲ့ဒီဖျားသခင်ကယောဟန်အခန်းကြီး၄အငယ်24ထဲမှာကြည့်တဲ့ချိန်မှာဘုရားသခင်ဒီနာဝိညာဉ်ဖြစ်တယ်လို့ပြောတယ်ဘုရားသခင်ကိုကိုးကွယ်တော်သူပေါင်းတို့ဒီဝိညာဉ်နဲ့ကိုးကွယ်ရမယ်လို့ပြောတယ်ဇာတိနဲ့ကိုးကွယ်ရမယ်လို့ကျမ်းစာထဲမှာမရှိဘူးအဲ့ဒီဝိညာဉ်တော်ဟာကျွန်တော်တို့အထက်မှာအသက်ရှင်တာဖြစ်တယ်ကျွန်တော်တို့ကြတော့ညီကိုတွေခဏလားဆိုလို့အဲ့လိုကြည်ရမယ်နေရမယ်ဆိုပြီးတော့ပြေးတန်းကျွန်တော်တို့ကတိုက်တွန်းတယ်ဒါပေမဲ့တိုက်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့အခွင့်မပေးဘူးဒီကောခန်းကြီးတုံးအငယ်ဆက်ခွင့်ကိုကျွန်တော်တို့ကြည့်တဲ့အချိန်မှာကိုယ်ကာယတွေအထင်မတတ်နိုင်လို့ပြောတယ်ဝိညာဉ်မူကားအသက်ရှင်စေတတ်တယ်လို့ပြောတယ်ဟာလေလုယာအဲ့ဒီဝိညာဉ်ကမျက်စိကန်းတဲ့ဝိညာဉ်မဟုတ်ဘူးနာကန်းတဲ့ခြေပြတ်တဲ့ဝိညာဉ်မဟုတ်ဘူးဒီမှာရှိတဲ့ညီကိုတွေအားလုံးကဘာဖြစ်လို့ပုံသဏ္ဍာန်မပြောင်းလဲနိုင်တယ်လဲအဲ့ဒီညီကိုတွေအသက်ရတဲ့ဟာကကျွန်တော်တို့ကမျက်စိကန်းတာလားလက်ပြတ်တာလားဘုရားသခင်ရဲ့ဝိညာဉ်တော်ကအရာခက်တင်းကိုပြောင်းလဲစေနိုင်တဲ့ဝိညာဉ်ဖြစ်တယ်ဝိညာဉ်ကိုတော်ကိုကျွန်တော်တို့အခွင့်ပေးဖို့လိုအပ်တယ်အခွင့်ပေးဖို့ကျွန်တော်တို့ပြောတဲ့ချိန်မှာညီကိုတွေရဲ့အရင်နဲ့နည်းညင်းကြတာပေါ့ရခေါ်ဖေးရမလားငါတို့အထဲမှာရှိပြီပဲပြန်ခေါ်ဖေးဖို့လို့တလားလို့ကျွန်တော်တို့ကပြောတတ်တယ်ရှင်ယောဟန်ပထမစာဆောင်အခန်းကြီး9အငယ်7ကိုကျွန်တော်တို့ဖတ်တဲ့ချိန်မှာသခင်ယေတားတော်ဒီထာဝရအသက်ကိုပေးတယ်တဲ့ထိုအသက်ဒီခရစ်တော်၌ရှိတယ်လို့ပြောတယ်အဲ့ဒီယေရှုခရစ်တော်အဖခမဲတော်လက်ရဖက်မှာထိုင်တယ်အဲ့ဒီခရစ်တော်နဲ့ကျွန်တော်တို့ဝိညာဉ်ကိုအမြဲတမ်းဆက်သွယ်ဖို့လိုအပ်တယ်
အဲ့ဒီလိုကျွန်တော်တို့ကဆက်သွယ်မပြီးပဲနဲ့ဒီမှာအာရပယတရားလာဟောအခုငွေတဲ့အာရပယချီမွန်ချီလာလို့ဝိညာဉ်တော်ခွင့်မပေးပဲနဲ့လေငါလို့တာကောင်းပါတယ်လို့ပဲပြောဘယ်လိုပဲပြောတနေ့ကျရင်မီးနဲ့အဲ့ဒီတိကောခန်းချီတုံးအငယ်တစ်ဆယ်ရနဲ့ဆလေတီကိုဖတ်ချလိုက်အကုန်လုံးစစ်ကြောတယ်မီးနဲ့စစ်ကြောတဲ့အချိန်မှာအကုန်လုံးပြာကျသွားတယ်အဲကြောင့်ညီကိုတွေတက်တာဒီထဲမှာတန်ရှင်တော်ဝိညာဉ်တော်သားကျွန်တော်တို့ရဲ့အသက်ရှင်ခြင်းဖြစ်တယ်ကျွန်တော်တို့ပုံတရံပြောင်းလဲဖို့ဆိုတော့ဒီတန်ရှင်တော်ဝိညာဉ်တော်ပဲပုံတရံပြောင်းလဲခိုင်းတယ်အဲ့တော့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့ကိုဘယ်လိုပုံတရံပြောင်းလဲတလဲဆိုတာကိုကျွန်တော်ပြန်လဲပြီးတော့တက်တည်ခံမယ်ကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့ဘယ်လောက်ချစ်အလုံးလုံးတလဲဆိုတာကိုကျွန်တော်တို့ကြည့်ရအောင်ဘုရားသခင်ကလူသားတွေကိုဖန်ဆင်းတဲ့ချိန်မှာညီမဟုတ်ကနေဖန်ဆင်းတယ်လို့ပြောတယ်ဒါပေမဲ့တိပေအခန်းချင်းဟိအငယ်9ကိုကျွန်တော်ကြည့်တဲ့ချိန်မှာပေတရုကတင်းတို့ဒီအသက်ကြောင့်များဖြစ်တယ်လို့ပြန်ပြောတယ်ကျွန်တော်တို့အမြင်မဟုတ်တော့ပဲနဲ့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုသစိတ်ခတ်တဲ့နေ့ကနေအသက်ကြောင့်များဖြစ်တယ်ဟာလေလုယာအဲ့ဒီအသက်ကြောင့်များကိုပဲနောက်ဆုံးမှာစစ်တဲ့အချိန်မှာဂျန်တာကိုကျွန်တော်တို့တွေ့ရတယ်ဘယ်မှာတွေ့မလဲဆိုတော့တိကောခန်းချီတုံးအငယ်ဆက်တစ်ဆယ်ကနေကျွန်တော်တို့ကြည့်တဲ့ချိန်မှာနံပါတ်1မှာရွှေရှိတယ်နံပါတ်2မှာငွေလို့ရေးထားတယ်နံပါတ်3မှာကြောက်လို့ရေးထားတယ်နံပါတ်4မှာမြက်လို့ရေးထားတယ်နံပါတ်5မှာတောက်ရိုးလို့ရေးထားတယ်နံပါတ်6မှာထင်းလို့ရေးထားတယ်ဒီအရာအလုံးနဲ့အဲ့ဒီဗိမာန်တော်ကိုတည်ဆောက်ကြတယ်လို့ပြောတယ်ဒီနေ့ကျရင်တော့မီးနဲ့စစ်တဲ့အချိန်မှာအဲ့ဒီရွှေငွေကြောက်အဲ့ဒီ3ခုပဲကြံပြီးတော့ကြံတဲ့3ခုအကုန်လုံးပြာကျသွားတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ကျွန်တော်တို့ကကြတော့ဒီအိမ်တော်ကိုကျွန်တော်တို့ခုနပြောသလိုကျွန်တော်တို့တည်ဆောက်ကြတယ်ကျွန်တော်ပါဝီညီကိုတွေအတီးတီအဲ့ဒီဇာတိကျွန်တော်တို့ကဘယ်လိုဆောက်တယ်လဲဆိုတာကိုပြန်ကြည့်ရအောင်အဲဒီကျွန်တော်လို့တာကောင်းပါတယ်ဆိုတဲ့ဟာလဲအဖြေပေါ်မယ်တိပေခန်းချင်းတိအငယ်24ကိုကြည့်တဲ့ချိန်မှာလူဟာတဲ့မြက်ပြင်းနဲ့တူတယ်လေအဲ့ဒီလူရဲ့ဘုံတကူတွေအားလုံးဟာအပုန်နဲ့အတီးဖြစ်တယ်လို့ပြောတယ်ဒါဆိုတော့ကျွန်တော်လူဖြစ်တဲ့အဲ့ဒီဇာတိလူကမြက်ဆိုရင်တော့မီးရှို့တဲ့ချိန်မှာအကုန်လုံးပြာကျသွားမယ်အဲ့ဒါကျွန်တော်တို့သဘောပေါက်ဖို့ဖြစ်နောက်ဆုံးကြံတဲ့အရာကရွှေငွေကြောက်အဲ့ဒီ3ခုသေးပဲကြံတယ်အဲ့လိုပဲဖျားခင်ကျွန်တော်တို့ကိုတိုင်ရှင်တော်ဝိညာဉ်တော်နဲ့အခုပုံတရံပြောင်းလဲပေးတာဖြစ်တယ်အဲ့ဒါသူဦးစီနဲ့ပြောမယ်ဆိုရင်တော့သူဦးစီအတိုင်းအသက်တာမတိုင်ရှင်တော်ဝိညာဉ်တော်နဲ့ကျွန်တော်တို့ကိုနေတိုင်းနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့ကိုပုံတရံပြောင်းလဲပေးတယ်ကျွန်တော်တို့ဝိညာဉ်တော်လို့ပြောတဲ့ချိန်မှာယေရှုကျွန်တော်တို့အော်တယ်ဘုရားထောက်ရဘုရားလို့အော်တယ်ဒါပေမဲ့အခုတကယ်ကျွန်တော်တို့စီမှာအလုံးလုံးတဲ့လူကတိုင်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။ဘာဖြစ်အဲ့ဒီဘုရားသခင်ရဲ့ဖြစ်ခြင်းအားလုံးဟာယေရှုထဲမှာထဲတယ်လို့ဒီမောသေထဲမှာကျွန်တော်တွေ့ရတယ်။အဲ့ဒီသားတော်ရဲ့ဖြစ်ခြင်းအားလုံးဟာတိုင်ရှင်တော်ဝိညာဉ်တော်ထဲမှာပဲရှိတယ်။အဲ့ဒီတိုင်ရှင်တော်ဝိညာဉ်တော်နဲ့အခုကျွန်တော်တို့ရဲ့ဝိညာဉ်နဲ့အတူတူအလုံးလုံးတာဖြစ်တယ်
အဲ့ဒါကိုကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်အဲ့လိုဘာဖြစ်လို့ကျွန်တော်ပြောနိုင်တယ်လဲဆိုရင်တော့ဒီမှာရှိတဲ့ညီကိုတွေကညီနဲ့ညီကိုချွဲတယ်ကကြီးတဲ့ချိန်မှာညီကိုမိသားတော့လင်မာပြီးသားဆိုတော့သူကပြောတယ်သူကကြီးတဲ့ချိန်မှာလင်မာတယ်လို့ချင်တာသူမမြင်တဲ့ချိန်မှာကျွန်တော်ဘယ်လောက်ချိမိုက်ခဲ့တယ်လဲအဲ့ဒီမိဘတွေကိုဘယ်လောက်ထိစော်ကားတယ်လဲဆိုသူမသိဘူးဆိုလိုချင်တာကကျွန်တော်အမတန်မှမောက်မှာရိုင်းဆိုင်ပြီးတော့ရုပ်ဝကြည့်တဲ့ချိန်မှာတော့အချောက်လိုဘာလိုနဲ့ယူသားမလိုဘာလိုနဲ့ကြည့်တဲ့ချိန်မှာတော့တကယ်နဲ့မူလာပြီဆိုရင်သူများကိုရစ်ဖို့ဆိုရင်တော့အတန်မတော်တာအဲ့တော့အသက်ရှင်လာတဲ့လူပဲအဲ့ဒီဟာကိုကျွန်တော်အမတန်မှငင်းခွေးပြီဒီကနေ့ကျွန်တော်တို့ဒီမှာကျွန်တော်တို့ကလေးဒီစင်မှာတက်ခံလုံးဝကျွန်တော်ကိုယ်တိုင်ကျွန်တော်လုံးဝမကြိုက်တော့ဘူးကျွန်တော်ဖယ်ထုတ်ချင်ပြရတာကျွန်တော်မြင်နေရတယ်မကြိုက်တော့ဘူးဒါမှကျွန်တော်ကြိုးစားတယ်မရဘူးတိုင်ရှင်တော်ဝိညာဉ်တော်ပဲကျွန်တော်ကိုအကုန်လုံးပြောင်းလဲစေတာဖြစ်တယ်အဲ့ဒါကျွန်တော်အဲ့ဒီဖျားသခင်ရဲ့တက်တီကျွန်တော်စင်မှာမယုံရင်လာကြည့်နောက်လဲညီကိုချာပစတ်နဲ့ပြောပြီးတော့ဘယ်မှာလဲကျွန်တော်မကြောက်ဘူးကျွန်တော်အထက်မှာအသက်ရှင်တဲ့လူကမြက်ကန်းတဲ့လူမဟုတ်ဘူးအရာထပ်တင်ကိုပြောင်းလဲစေနိုင်တဲ့ဝိညာဉ်ကိုကျွန်တော်ပိုင်ဆိုင်ထားတာဖြစ်တယ်။ရောညီကိုရီရဲ့တက်တာအတီးတီးမှာယနေ့ချိန်ကြီးကျွန်တော်တို့ရဲ့ဒီဇာတိစိတ်ကျွန်တော်တို့ရဲ့တွေ့တာတဲ့ message တွေကိုဘာဖြစ်လို့အဲ့ဒီဝိညာဉ်တော်ကမဖေရှားပေးနိုင်ဘူးလေ။ကျွန်တော်တို့အထက်မှာအသက်ရှင်တဲ့ဟာကအတီးမဟုတ်ဘူးလေ။အသက်ရှင်တော်ဝိညာဉ်တော်ဖြစ်တယ်ဟာလေလုယာ။အဲ့ဒီဝိညာဉ်သားရှင်ကျွန်တော်တို့ကအသက်ရှင်စေတာဖြစ်တယ်အမတန်မလေးနဲ့တဲ့နော်အဲ့ဒါတိချသဘောပေါက်ပြီဆိုတော့ဒုတိယကဲတင်ချင်းရတယ်လို့ခံစားရမယ်အဲ့လိုပြောတဲ့ချိန်မှာဒုတိယကဲတင်ချင်းရှိလာလို့မမေးနဲ့ဒုတိယကဲတင်ချင်းရှိတယ်ကျွန်တော်မပြောဘူးအရင်တော့ကကျွန်တော်အင်ဂျင်နာမှာတွားတော့ကပဲဒီကိုရမနုဒုတိယအချိန်ကဲတင်ချင်းရတယ်လို့ပဲတဲ့ဒါပေမဲ့ကျွန်တော်တို့ဒုတိယကျွန်တော်တို့ပြန်အရင်တော့ကတင်ချင်းရတယ်လို့ကျွန်တော်တို့ပြန်လဲပြီးတော့ကျွန်တော်တို့အသက်ထဲမှာခံစားရတာကိုကျွန်တော်ပြောချင်တာဖြစ်တယ်အသက်ရှင်ချင်းကိုကျွန်တော်တို့အထဲမှာအသက်ရှင်တဲ့ဟာကိုပြောတာမတူဘူးအသက်ရှင်တဲ့ဒါနဲ့အရင်တော့ကျွန်တော်တို့ထောက်ရအသက်ရတာမတူဘူးအဲ့ဒီဟာလေးနဲ့ဖျားခင်နာလိုချင်တလားဆိုတော့ဖျားခင်နာဒီအဲ့ဒီကြောက်လေးနဲ့ဖြစ်ချင်တာမဟုတ်ဘူးဖျားခင်နာနှုတ်ပတ်တော်ကိုကျွန်တော်တိချာစစ်တဲ့ချိန်မှာဖျားခင်နာကျွန်တော်တို့ကိုအသက်ပေးပြီးတော့အတိတန်ထားသလားလို့ကျွန်တော်တို့ကြည့်တယ်အဲ့တော့တိတန်မထားဘူးအသက်ပေးပြီးတော့ယေရှုအထက်မှာကျွန်တော်တို့ကိုပြန်ထည့်တယ်အဲ့ဒီအထက်မှာထဲညီကိုတွေကိုအားလုံးထည့်ပြီးတော့အဖီစာခံချင်းကြီးအငယ်56ကိုကြည့်တဲ့ချိန်မှာလူတစ်တူလို့ပြောတယ်ဟာလေလုယာဒါဆိုတော့ကျွန်တော်တို့အဲ့ဒီထဲမှာအကုန်လုံးထည့်ပြီးဆိုတော့ကျွန်တော်ပေါ်အောင်မလားညီကိုတွေပေါ်အောင်မလားမပေါ်တော့ဘူးလေဘာဖြစ်လို့ကျွန်တော်တို့ထင်ပေါ်ချင်သေးလဲဘုရားသခင်နဲ့အဲ့ဒီလူကိုပဲအမတန်မလို့ချင်တာအဲ့ဒီလူတစ်တူကိုဘုရားသခင်နဲ့လို့ချင်တယ်အဲ့ထဲမှာကျွန်တော်တို့ကအင်္ဂါအတီးတီဖြစ်ကြတယ်လို့နှုတ်ပတ်တော်ထဲမှာပြောထားတယ်အဲ့ဒါထဲနဲ့ဘုရားခင်လိုချင်တလားဆိုတော့မဟုတ်ဘူးဒါပေမဲ့အမတန်မနှုတ်ပတ်တော်ကိုကျွန်တော်တို့ကြည့်တဲ့ချိန်မှာထူးဆန်းတာတစ်ခုကဘာဦးချခန့်ချင်းဒီကိုကျွန်တော်တို့ဆက်တစ်ကိုကျွန်တော်တို့ကြည့်တဲ့ချိန်မှာအင်ဂျင်ဦးဂျင်မှာမြစ်စီးစင်းတယ်လို့ပြောတယ်လီတွင်နဲ့စီးစင်းတယ်လို့ပြောတယ်အဲ့ဒီပထမမြစ်ဖီဆွန်လို့ပြောတယ်မြစ်ထဲမှာရွှေရှိတယ်အမတန်မကောင်းတယ်လို့ပြောတယ်ဒုတိယမှာတော့ဒီဗမာကျမ်းစာထဲမှာတော့တစ္ဆေးလို့ပြောတယ်တတိယမှာတော့ကြောက်အမျိုးလို့ပြောတယ်
အဲ့ဒီ၃ခုကိုကျွန်တော်တို့အန်အော်စာတွေ့ရတယ်နားမလည်ခဲ့ဘူးအဲ့ဒါတကယ်တော့ညီကိုမော်လီပါကျွန်တော်တို့ကိုဝေခတက်တိခံပြီးတဲ့ချင်းလုံးဘာဒီပြောတာလဲဆိုကျွန်တော်လုံးနားမလည်ဘူးဂျာဘီကျွန်တော်တို့ညီကိုဒီမလာတဲ့နှစ်ရှိပြီမလားနှစ်အတွင်းမှာအဲ့ဒါကိုကျွန်တော်တော့မပေါက်နိုင်ဘူးအခုမှပဲအဲ့ဒီကြောက်အကြောင်းတွေကိုကျွန်တော်သဘောပေါက်တယ်ဘုရားခင်နဲ့အရင်ဦးရင်ဘုရားခင်ကျင့်ဝတ်တဲ့နေရာစားတဲ့အချိန်မှာအဲ့ဒီအရာ၃ခုနဲ့စားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကြည့်တဲ့အချိန်မှာအဲ့ဒီအရာ၃ခုကိုနောက်မှကျွန်တော်တို့ဘာဖြစ်သွားမလဲဆိုတော့ပြန်ကြည့်ရအောင်အခုနတိကောခန်းကြီး3အငယ်30နဲ့ကျွန်တော်တို့ကြည့်တဲ့အချိန်မှာရွှေငွေလို့ရေးထားတယ်ငွေမဟုတ်ဘဲနဲ့အခုနအဲ့ဒီတစ္ဆေဖြစ်တယ်တစ္ဆေလို့ဘာသာပြန်ထားတာတကယ်တော့ပလက်ဒီနီယမ်လို့ပြောတာပြီးတော့အဲ့ဒီကြောက်လို့အဲ့မှာပြန်ဖော်ဖားအဲ့ဒီဟာပဲမိရှိုးတဲ့အချိန်မှာအဲ့ဒီ၃ခုထဲပဲကြံတယ်လို့ဒီကောထဲမှာတွေ့ရတယ်အဲ့ဒီထဲမှာအသက်ကျွန်တော်အဲ့ဒီရွှေနဲ့ပတ်သက်ပြီးတော့ကျွန်တော်ခံစားတဲ့ຢာကအဗြဟမတာဣဇက်ဖြစ်တယ်ဣဇက်အတွက်အဗြဟမမင်းမယူချင်းပေးတဲ့လို့ရှာပေးတဲ့ချိန်မှာသူ့ရဲ့ဂျွန်ကိုခိုင်းတယ်ခိုင်းပြီးတော့တခြားဒေတာမှာတွားခိုင်းတယ်ခိုင်းပြီးတော့တွားရှာတဲ့နောက်ဆုံးကျရဘက်ကာကိုတွေ့တယ်ရဘက်ကာကိုတွေ့တဲ့အချိန်မှာရဘက်ကာနဲ့သူတို့စီစကြတယ်စီစပြီးတော့အရှင်ပြည်တာနဲ့အဲ့ဒီအဗြဟံရဲ့ဂျူနဲ့သူ့မှာပါလာတဲ့ရွှေကိုသူ့ရဲ့နှာခေါင်းမှာနကတ်စွတ်တလို့စွတ်ပေးတာကိုကျွန်တော်တို့တွေ့ရတယ်အခုကျွန်တော်တို့ဘုရားအဲ့ဒီဟာကိုကျွန်တော်ပုံဆောင်ချက်ပြအဗြဟမခမဲတော်ဖြစ်ပြီးတော့ဣဇက်ကသားတော်ဖြစ်တယ်အဲ့ဒီဂျူနဲ့တိုင်ရှင်တော်ဝိညာဉ်တော်ဖြစ်တယ်အဲ့ဒီသူ့ရဲ့မင်းတို့သမီးလောင်းအတွက်ရှာပြီးတဲ့တွေ့တဲ့အချိန်မှာရွှေနဲ့သူ့ကိုတစ်စိတ်ခတ်တာဖြစ်အခုကျွန်တော်တို့ခမဲတော်သားတော်တိုင်ရှင်တော်ဝိညာဉ်တော်ရှိတယ်အခုကျွန်တော်တို့ကဲတင်ချင်းတဘောပေါက်တဲ့အချိန်မှာကျွန်တော်တို့ကိုဘုရားခင်ကတစ်စိတ်ခတ်တယ်လို့ပြောတယ်အဲ့ဒီတစ်စိတ်ခတ်တဲ့ဟာကဘုရားခင်ရဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီဘုရားခင်ရဲ့ဖြစ်ချင်းတာရွှေဖြစ်တယ်အဲ့ဒီရွှေရအခုဝိညာဉ်တော်အဖြစ်ကျွန်တော်တို့ကိုတစ်စိတ်ခတ်တာဖြစ်တယ်အရင်ကညီကိုထန်းငိုင်းတက်တီခံတဲ့ချိန်မှာသူရွှေကြောင်းပြောတယ်နော်လူတွေကရွှေတွေကြီးဆိုရင်ကြာဆိုပြီးတော့အန်အော်တယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့အထဲမှာရှိတဲ့ရွှေရအမတန်ဖို့ရှိတယ်အဲ့ဒီကျန်းစာထဲမှာတော့အဲ့ဒီပီဆွန်ထဲမှာထွက်တဲ့ရွှေရအကောင်းဆုံးလို့ပြောတယ်ဒီရွှေတွေရဖို့တိတ်မရှိဘူးအဲ့ဒါတက်ကောင်းတဲ့အရာကအခုနအီဒင်ဥယျာဉ်မှာရှိတဲ့ရွှေဖြစ်တယ်အဲ့ဒီရွှေရအခုတိုင်ရှင်တော်ဝိညာဉ်တော်အဖြစ်ကျွန်တော်တို့ကိုတစ်စိတ်ခတ်တာဖြစ်တယ်ဟာလေလုယာကိုဟာကိုအားငယ်ကြတယ်အလောက်ကြည့်တမ်းဖို့ရှိတာကိုကျွန်တော်တို့ကမတိကြဘူးအဲ့ဒီရွှေကြိုးအမေရိကန်ဒေါ်လာနဲ့ဆိုရင်300တန်ကို300တန်ထက်ကိုမတန်မှာအဖို့မတန်လို့ကျွန်တော်တို့ခံစားကြတယ်အဲ့ဒီရွှေကြတော့ခဏဒီချာလီတင်းအမဖျားကြောင်းလေးပွေးရရှိတဲ့ချိန်မှာပြန်ဝတ်ပြီးတော့ပြန်သွားဒါပေမဲ့ကိုယ့်အကူကိုတော့ cue မဆိုင်ဘူးအဲ့ဒီရွှေထက်ကျွန်တော်တို့ကပို့ပြီးတော့အဖို့ထိုက်အဲ့တော့နီကုန်းအနေနဲ့ကျွန်တော်ခွန်အားပေးချင်တာတော့ဘုရားသခင်ကတစိတ်ခတ်တဲ့လူအားလုံးကိုခန္ဓာတစ်ခုထဲမှာအကုန်လုံးရောက်စေတယ်အဲ့ဒီအကုန်လုံးရောက်စေပြီးတော့ဘုရားသခင်ကလူတစ်တူပိုဖန်ဆင်းတယ်အဲ့ဒီလူတစ်တူကိုဘုရားသခင်ကအခုနတားတော်ဤပုံတရံလို့ပြောတာဖြစ်တယ်အဲ့ဒီတားတော်ဤပုံတရံတူချင်းစီနဲ့ကျွန်တော်မပြောတော့ဘူးအဲ့ဒီ
ခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်တဲ့အတင်းတော်တနည်းပြောဆိုအဲ့ဒီအတင်းတော်ကိုဖျားခင်တဲ့ပုံတားတော်ဤပုံတန်လို့ပြောထားတာဖြစ်တယ်ကျွန်တော်တို့ကအဲ့ဒါနားမလဲဘူးအဲ့လိုကျွန်တော်တို့နားမလဲတော့ကိုကြိုက်တဲ့ညီကိုတွေအတင်းတော်ပေါက်ပြီးဆိုပြီးတော့ကြိုက်တဲ့နေရာမှာနေကြတယ်ဘုရားသခင်ကကြိုက်တဲ့နေရာမှာမနေဘူးသူ့ခန္ဓာကိုယ်ထဲမှာပဲဘုရားသခင်ကထည့်တယ်အဲ့အကုန်လုံးထဲတဲ့ဟာကိုပဲဘုရားသခင်ကသူ့ရဲ့ပုံတန်လို့ပြောထားတာဖြစ်တယ်အခုကျွန်တော်သူ့တရားဝင်ဝိညာဉ်တော်အရာဆိုရင်တော့ဘုရားခင်ရဲ့ဘုန်းတော်ထင်ရှားဖို့ဒီကောခန်းကြီး6အငယ်19-20မှာပြောတယ်အဲ့ဒါကျွန်တော်တို့ညီကိုတွေတီးပြီးသားဒါပေမဲ့ကျွန်တော်တို့တီးချလိုက်တဲ့ဘောပေါက်ဖို့ကကျွန်တော်တို့သူ့တရားဟာခရစ်တော်ရဲ့အင်္ဂါဖြစ်ကြတယ်အဲ့လိုအင်္ဂါဖြစ်တဲ့ဆိုတော့ဥပမာကျွန်တော်ဒီတချမ်းကိုဒီမှာတချမ်းပြီးတော့ကျွန်တော်ညီကိုတွေစီမှာလမ်းလျှောက်လာခဲ့မယ်ညီကိုတွေအဲ့ဒါညီကိုမင်ထံပဲလို့ပြောလို့ရမလားအဲ့ဒီလက်မောင်းတစ်ခုကိုလာညီကိုစီမှာလာခိုင်းမယ်အလားအဲ့ဒါညီကိုမင်ထံပဲလို့ကျွန်တော်ပြောလို့ရမလားမရဘူးဘုရားတခင်ပုံတရံမြင်တိုင်းဖို့ဆိုတော့ခံဦးခေါင်းနဲ့ခန္ဓာကိုတခုအဲ့ဒါဘုရားခင်ပုံတရံဖြစ်တယ်အဲ့ဒါကိုပဲဒီမှာမယုံကြည်သူတွေကစာတန်တွေကကြည်ဖို့မြင်ဖို့ဘုရားခင်ပုံတရံထားတာဖြစ်တယ်အဲ့ဒီပုံတရံကိုအခုမှမဟုတ်ပဲနဲ့ကဘာမတီမရှိမီဘုရားခင်ကကြိုတင်ခွဲခတ်မှတ်သားပြီးသားဖြစ်တယ်အဲ့လိုတာသဘောပေါက်တယ်ဆိုရင်တော့ညီကိုတွေရဲ့တက်တာဒီထဲမှာကိုကြိုက်တယ်လို့နေမှာမဟုတ်ဘူးဆိုကျွန်တော်ယုံကြည်တယ်ကျွန်တော်တို့တက်တာဒီထဲမှာချက်စမ်းကြည့်ရအောင်အမှကျွန်တော်အဲ့ဒီဖျားခင်နဲ့ဆက်တွေ့နေနှစ်ခုပြောမယ်ကျွန်တော်တို့အတက်တာပုံတရံပြောင်းလဲဖို့ဘလူးပြောင်းလဲနိုင်မလဲဆိုတာကိုကျွန်တော်ပြောပြအခုပထမပြောပြတာကိုအရှိမပြောတော့ဘူးတန်ရှင်တော်ဝိညာဉ်တော်အဖြစ်ကျွန်တော်တို့အတက်ထဲမှာမြေတန်စီရှင်းတယ်အဲ့ဒါဘေတူဘေဝါပဲဖျားခင်နဲ့ဆက်တွေ့လို့ရတယ်အဲ့ဒါနဲ့ကျွန်တော်တို့ကိုဖျားခင်ပုံတရံပြောင်းလဲစေခဲ့တယ်အဲ့ဒါနံပါတ်1ဖျားကျွန်တော်ပြောတဲ့ဒေါန်လိုက်ဒါပေမဲ့အဲ့ဒီဟာထဲနဲ့မလုံလောက်ဘူးအလျားလိုက်ရှိသေးတယ်အလျားလိုက်ခန္ဓာကိုယ်နဲ့အားလုံးပေါင်းစည်းပြီးတော့ဆက်တွေ့ဖို့ရှင်ယောဟန်အခန်းကြီး15ငယ်4-5ကိုကြည့်တဲ့ချိန်မှာငါ၌မတည်တော့သူတို့လေအတီးမတည်နိုင်ဘူးလို့ပြောတယ်ဒီကိုရီးယားအတီးတီးချင်တယ်လေမဟုတ်ဘူးလားမတည်တာဘလို့နဲ့တည်နိုင်မလဲအဲ့ဒီအတီးတီးချင်းပုံတရံပြောင်းလဲချင်းအတီးပွန်းပဲလေရပါတယ်ဆိုအဲ့လိုပြောတဲ့ချိန်မှာအဲ့လိုပုံတရံမတိုးတက်ဘူးလားလို့ကျွန်တော်တို့မေးခွန်းမေးရှာရှိတယ်တိုးတက်တယ်ဒါပေမဲ့ဖျားတခင်လိုချင်တယ်လို့ပုံတရံမပြောင်းလဲနိုင်ဘူးတကယ်တမ်းတော့အာရုံရဲ့ကောင်းပေါ်မှာဘိတ်တိတ်ပြီးတာကအကုန်လုံးစီးရှင်းပြီးတော့အဲ့ဒီအင်္ဂါအတီးဒီထဲမှာအကုန်လုံးသွားတယ်လေမဆက်နိုင်ပဲနဲ့မခံစားနိုင်ဘူးအဲ့လိုပဲဖျားခင်ရဲ့ဝိညာဉ်တော်ဆင်းသက်လာတာဖြစ်တယ်အဲ့ဒါကျွန်တော်တို့ပုံတရံပြောင်းလဲဝိညာဉ်တော်ကပုံတရံပြောင်းလဲတဲ့ကိုကျွန်တော်တို့မြင်ရပြီအဲ့ဒါတစ်ကိုဖျားခင်ပြန်လို့ချင်သေးတယ်ဘာလဲဆိုရင်တော့ကျွန်တော်တို့ကဒီနေ့ပြီးဒီနေ့ဆင်းရဲဒုက္ခအမျိုးနဲ့ကျွန်တော်တို့ကိုပုံတရံပြောင်းလဲခိုင်းတယ်ဖျားခင်ကကျွန်တော်တို့လူချင်းတဲ့ဟာကိုလည်းအကုန်လုံးဖယ်ခိုင်းတယ်အခုဒီမှာရှိတဲ့ကျွန်တော်ဒီမှာမတ်ရတဲ့ချိန်မှာညီကိုတွေကတော့တအားတန်ရှင်းမယ်လို့ပြည့်စုံမယ်လို့ချင်းကောင်းချင်းနိုင်တယ်ကျွန်တော်မပြည့်စုံဘူးဖြစ်အခုပုံတန်ရှင်းတော်ဝိညာဉ်တော်ကကျွန်တော်ကိုပုံတရံပြောင်းလဲအမြဲတမ်းဘုရားသခင်နဲ့အသက်ကြောင့်ထဲ
လိုချင်တာမဟုတ်ဘူးညီကုန်းအနေနဲ့ကျွန်တော်တို့ကြီးတဲ့ချိန်မှာဗျာဒိတ်ချခန်းကြီး21အငယ်18ကိုဖတ်ကြည့်တဲ့ချိန်မှာအဲ့ဒီယေရုရှလင်ဗိမာန်တော်ကိုဆောက်တဲ့အရာကအရာ၃မျိုးပဲရှိတယ်နံပါတ်1ရွှေနံပါတ်2ပလဲနံပါတ်3ကြောင်မြတ်အမျိုးမျိုးလို့တွေ့ရတယ်အဲ့ဒီကြောင်မြတ်အမျိုးမျိုးနဲ့ရွှေနဲ့ပလဲဟာကြတော့အဲ့ဒီတကား12ခုရှိတယ်အဲ့ဒီတကား12ခုကအကုန်လုံးပလဲလို့ပြောတယ်ကျန်တဲ့ရအားလုံးကကြောင်မြတ်နဲ့အကုန်ကြောင်မြတ်အမျိုးမျိုးနဲ့ဆောက်ပြီးတော့အဲ့ဒီကြောင်မြတ်ယတနာနဲ့အကုန်လုံးဆောက်ပြီးတော့ရွှေနဲ့ခင်းထားတယ်လို့ပြောတယ်ဒါဆိုရင်တော့ကျွန်တော်တို့ကအခုယေရှုကျွန်တော်တို့တိုက်ရှင်တော်ဝိညာဉ်တော်အပြည့်အသက်ကြောင့်ဖြစ်ပြီးဆိုပြီးတော့ကျွန်တော်တို့အားရပါရကျွန်တော်တို့အော်ကြတယ်အဲ့ဒီအသက်ကြောင့်ထဲနဲ့ယေရုရှလင်ဆောက်လို့မရဘူးပုံတရံပြောင်းလဲပြီးတော့အကြောင်းမြတ်ယတနာဖြစ်ဖို့ဖျားခင်လို့ရှိတာဖြစ်တယ်ဟာလေလုယာအဲ့တော့အခုတိုက်ရှင်တော်ဝိညာဉ်တော်ကပဲပုံတရံပြောင်းလဲပြီးတာဖြစ်တယ်ကိုဟာကိုစူးစမ်းလို့မရဘူးအဲ့လိုပြောတဲ့ချိန်မှာညီကိုတွေကခဏနဲ့ညင်ကြတယ်လေအခုကျွန်တော်ကတော့လုတ်ပါလို့ပြောချင်ဘူးအဲ့ဒီတိုက်ရှင်တော်ဝိညာဉ်တော်ကိုပဲအခွင့်ပေးပါလို့ကျွန်တော်ပြောချင်ဘာဖြစ်လို့လဲဆိုရင်တော့ကျွန်တော်ဒီအသက်အရွယ်ရောက်အောင်ကျွန်တော်ဘာတစ်ခုမှမလုပ်ဘူးကျွန်တော်အသက်တာပဲအလုံးလုံးတယ်ကျွန်တော်ဒီစပင်ဖြူအောင်ဘာမှပေးဆက်ချာမလို့ဘူးထိုနည်းသူဆိုတာပဲကျွန်တော်ရဲ့ဝိညာဉ်လူဖြစ်တဲ့ဟာကသူ့အရွယ်နဲ့သူထင်ရှားတာဖြစ်တယ်အခုကျွန်တော်တို့ဒီမှာတက်တီဝင်ထားတဲ့ဟာဒီကကျွန်တော်တို့ကြိုးစားခြင်းအဖြစ်မဟုတ်ဘဲနဲ့သူအသက်ရဲ့အရွယ်အလိုက်နဲ့ဝင်ထားတဲ့တေခန္ဓာဖြစ်တယ်အရေးကြီးဆုံးကအသက်ရဖို့နဲ့ဝိညာဉ်တော်ကိုအခွင့်ပေးဖို့ဖြစ်တယ်ကျွန်တော်အသက်တော်ရပြီဒါပေမဲ့ဝိညာဉ်တော်ကိုခွင့်မပေးတဲ့ချိန်မှာကျွန်တော်တို့ဘုရားမပြောင်းလဲနိုင်ဘူးအဲ့တော့ညီကိုဒီရောက်စီတိုင်းရတဲ့တာမှာအခုနပြောသလိုဇာတိပဲဒီနေ့ကျရင်ကိုလုံးပြကြောပြီးတော့အဲ့ဒီ temple ဆောက်တဲ့အဲ့ဒီ temple ဆောက်ဖို့အတွက်ကြောက်နဲ့အဲ့ဒီအရာ၃ခုပဲဖျားချန်တာကိုတွေ့ရတယ်အဲ့ဒါတဲ့နဲ့ဖျားခင်အလိုမရှိဘူးပုံတရံပြန်ပြောင်းလဲပြီးတော့အဲ့ဒီယေရုရှလင်တည်ဆောက်ဖို့ကြောင်းမြတ်ယတနာအမျိုးမျိုးနဲ့ပလဲရွှေအဲ့ဒါအကုန်လုံးဖျားခင်တာဖြစ်စေချင်တာဖြစ်တယ်အခုကျွန်တော်တို့ဝိညာဉ်တော်အဖြစ်ပုံတရံပြောင်းလဲပြီးတာဖြစ်တယ်အဲ့တော့နည်းငယ်ကျွန်တော်ပြန်ပြောချင်တာကဒီမှာကြောင်းမြတ်ယတနာအကြောင်းကိုလေ့လာတဲ့ချိန်မှာကြောင်းမြတ်ယတနာဟာကြောက်ခဲရနဲ့ဖြစ်လာတယ်လို့ပြောတယ်ဒီပုံတအားကြာလာတဲ့ချိန်မှာမူရန်လီရန်အကုန်လုံးအဲ့ဒီဟာနဲ့တဖြည်းဖြည်းနဲ့ကြောက်ရိုးရိုးကိုအယောင်ပြောင်းပြီးတော့ကြောက်ဖြစ်လာကြောက်စိမ့်တွေနီလာတွေပရမ ्या တွေဖြစ်လာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့လိုပဲကျွန်တော်တို့ကအခုဒီမှာဆင်းရဲဒုက္ခတွေနဲ့ကျွန်တော်တို့ကိုအမြဲတမ်းပေးတဲ့အရာကကျွန်တော်တို့ကိုဘုရားပြောင်းလဲပေးတာဖြစ်တယ်အဲ့ဒါဘာအတွက်လဲဆိုတော့ယေရုရှလင်တင်ပေါ်ဆောက်ဖို့ဖြစ်တယ်အဲ့တော့ညီကိုရဲ့တက်တာဒီထဲမှာအဲ့ဒီအသက်ကြောင့်နဲ့ကျွန်တော်တို့ဒီဆောက်မလားအဲ့ဒီအသက်ကြောင့်နဲ့ပဲကြံမယ်ဆိုရင်တော့ယေရုရှလင်ရောက်မှာမဟုတ်ဘူးအဲ့ဒါကြောင့်ချင်းထဲမှာကျွန်တော်ဒီဆိုတယ်လေzungzal satan mi kan silo ပြောတဲ့အရာကအဲ့ဒါညီကိုကရေးဆက်တာကရိုးရိုးနဲ့ရေးဆက်တာမဟုတ်ဘူးဆိုတာကျွန်တော်သဘောပေါက်ဖို့ဖြစ်တယ်ဒီခုဒီမှာတော့ဆိုလိုကောင်းလေနော်ခရီးတိုင်းကဗန်ယေရုရှလင်တီပင်းတော့တွားမယ်အာရပယာမနီမယ်လို့ပြောကြတယ်ပုံတရံမပြောင်းလဲတာအကုန်လုံးအဲ့မှာမတွားဘူးအသက်စာဆုံးမှာပါတယ်လို့တော့ကောင်းကင်တစ်နဲ့မြေကြီးတစ်တော့ဝင်စားမယ်ပုံတရံမပြောင်းလဲလို့ညီကိုပဲဖြစ်ညီကိုဆိုပြီးတော့ပုံတရံမပြောင်းလဲပဲနဲ့ယေရုရှလင်ရောက်မယ်လို့ကိုယ့်အကူအချင်းမကြီးနဲ့ပုံတရံပြောင်းလဲဖို့ဖျားခင်တာအခုတိုင်းရှိတော်ဝိညာဉ်တော်နဲ့အလုံးလုံးတာဖြစ်တယ်
တော့ဒီကနေ့ဒီလောက်နဲ့ပဲကျွန်တော်ညီကုံချုပ်ချင်တာဖြစ်တယ်နှုတ်ကပတ်တော်ကောင်းကြီးပေးတဲ့တင်းတော်ဥခေါင်းဖြစ်တော်ယေရှုသားသခင်ဖြစ်တော်မူ၏အာမင်